မင်္ဂလာပါခင်ဗျာကျွန်တော်ယနေ့တင်ပြမယ့်အကြောင်းအရာလေးကတော့ UPG Product Knowledge နဲ့ပတ်သက်ပြီးရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ Marketing and Sales Department မှာဥက္ကူကိုထုံး Senior Manager ဖြစ်ပါတယ်ခင်ဗျာရေစီအကြောင်းမိတ်ဆက်မှာဖြစ်ပါတယ်ခင်ဗျာရေစီဆိုတဲ့မှာရေစီမှာပါဝင်တဲ့ပစ္စည်းတွေကတော့ရောင်ချယ်ဆေးမှု Pigment ချုပ်ဆေး Binder သုံးဖို့ Resin ဖြည့်ဆွက်ဓာတုပစ္စည်း Additive နဲ့ရေတို့ဖြောစပ်ထားတဲ့တုပ်ဆေးပင်ဖြစ်ပါတယ်ရေစီအခြေခံတုပ်ဆေးကို water based paint ပုံမဟုတ် water borne paint လို့ခေါ်ကြပါတယ်ရေစီအများစုမှာအလှဆင်တုပ်ဆေး decorative paint အုပ်စုဝင်များဖြစ်ကြပါတယ်မှတ်စဉ်နှစ်ကတော့ရေစီမှာပါဝင်တဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးရှင်းလင်းတင်ပြသွားပါမယ်အရောင်ချယ်ဆေးမှု pigment မှာသဘာဝသုံးမဟုတ်လူမှဖန်တီးထားသောရေတွေမပြောင်းဝင်နိုင်တဲ့ဆေးအရောင်မှုများပါဝင်ကြပါတယ်ပါဝင်ကြတဲ့ pigment တွေမှာတော့ titanium dioxide organic ရောင်ချယ်ဆေးမှုများချဲ့ထွင်ပွားများထားသောတွန်းထက်ပစ္စည်း manual extend ပါဝင်ရှိပါတယ်ခင်ဗျာ pigment အမျိုးအစားလိုက်ဂုဏ်သတ္တိအချို့ကိုဆက်လက်တင်ပြသွားပါမယ် pigment အမျိုးအစားလိုက်ဂုဏ်သတ္တိတွေမှာအရောင်သွေးအလင်းကြောင့်အရောင်လွှဲမှုကိုခံနိုင်ရရှိခြင်းအလင်းပိတ်ခြင်းအလင်းနှင့်အပူဓာတ်ကိုခံနိုင်ရရှိခြင်းဆူဆုံမှုနဲ့ပုတ်တိုက်မှုကိုခံနိုင်ရရှိခြင်းတို့ဖြစ်ကြပါတယ်ခင်ဗျာ။ပါဝင်တဲ့ချုပ်ဆေးအကြောင်းကိုဆက်လက်တင်ပြပါပါမယ်။ချုပ်ဆေး reason sip reason sip မြန်မာစေသောအဆေးသုံးမဟုတ်ကော်တမျိုးဖြစ်ပါတယ်။ရေဆေးအတွင်းရှိ pigment လေးများကိုစုစည်းပြီးဆေးသုံးမျက်နှာပြင်အထက်ဆေးသွားလာအဖြစ်ဆွဲကပ်ပေးပါတယ်။ binder သုံးမဟုတ် reason အမျိုးအစားလိုက်ဂုဏ်သတ္တိများကတော့ဆွဲကပ်အားညပြောင်းနိုင်စွမ်းတောက်ပြောင်မှုရာသီဥတုတန်ခံနိုင်စွမ်းကြာရှည်ခံခြင်းတို့ဖြစ်ကြပါတယ်ခင်ဗျာရေစီးတွင်အသုံးများတဲ့ binder သုံးမုတ် resin အချို့တွေကတော့ acrylic polymer polyvinyl acetate alkyd polymer တို့ဖြစ်ကြပါတယ်ခင်ဗျာရေစီးမှာပါဝင်တဲ့ဖြော်ရည် solvent ကိုဆက်လက်တင်ပြသွားပါမယ်ရေစီးတွင်ပါဝင်သော pH level ကိုချိန်ညှိထားတဲ့ရေပင်ဖြစ်ပါတယ်ခင်ဗျာ pigment နဲ့ binder တို့ကိုဆေးအတွင်းပြန့်နှံ့စေပါတယ်ပုတ်ဆေးရဲ့ဆေးပြင့်နှုံးကိုလည်းလျှော့ချပေးပါတယ်ဆေးတုပ်ရာမှာချုံးမွေ့စေပါတယ်ဆေးမချောက်သွေ့မီဆေးမျက်နှာပြင်ညင်ညာစေရန်စီစဉ်ပေးမှုလည်းရှိပါတယ်ခင်ဗျာရေစီးမှာဖြည့်စွက်ဓာတုပစ္စည်း additive အကြောင်းကိုဆက်လက်တင်ပြသွားပါမယ်ရေစီးတို့ရဲ့အည်သေးလိုက်ဂုံသတ္တိအမျိုးမျိုးအတွက်ထဲသွင်းထားသောနည်းပညာမြင့်ဓာတုပစ္စည်းများဖြစ်ပါတယ်အချို့မှာ anti foam မြုပ်တာပစ္စည်း biocide မြုပ်တာပစ္စည်း dispensing agent ဆေးသမစေသောပစ္စည်း anti sagging agent ဆေးဤတွဲမှုတားပစ္စည်း flow agent ဆေးစီးဆင်းမှုကောင်းမွန်စေသောပစ္စည်းများဖြစ်ကြပါတယ်ခင်ဗျာရေစီးသုံးဆွဲနိုင်တဲ့မျက်နှာပြင်များနဲ့ပတ်သက်ပြီးရှင်းလင်းတင်ပြပါပါမယ်။ရေစီးသုံးဆွဲနိုင်တဲ့မျက်နှာပြင်များကတော့အင်္ဂဒီမျက်နှာပြင်၊ပယံကိုင်မျက်နှာပြင်၊အုတ်မျက်နှာပြင်၊ပလာစတာမျက်နှာပြင်၊နယံကပ်ပုတ်ပြားများဖြင့်ဆောင်ရွက်ထားတဲ့မျက်နှာပြင်များဖြစ်ကြပါတယ်ခင်ဗျာ။ရေစီးများမှာအတွင်းသုံးနဲ့ပြင်ပသုံးရေစီးဆိုပြီးနှစ်မျိုးရှိပါတယ်။အတွင်းသုံးပြင်ပသုံးရေစီးများကိုဆက်လက်တင်ပြသွားပါမယ်။အတွင်းသုံးရေစီးအရည်သွေးမြင့်အတွင်းသုံးရည်စည်းများကိုအိမ်တွင်ရှိပုတ်တိုက်မှု abrasion ဆုံးထင်းမှု stain တို့ကိုခံနိုင်ရည်ရှိစေရန်ထုတ်လုပ်ထားရှိခြင်းဖြစ်ပါတယ်။ပြင်ပရာသီဥတုကိုကောင်းစွာခံနိုင်ရည်မရှိပါဘူး။ရေဘူးရအားဖြင့်ပြင်ပသုံးရည်စည်းများတဲ့ဈေးနှုန်းချိုသွားပါတယ်။ပြင်ပသုံးရည်စည်းကိုဆက်လက်တင်ပြပါပါမယ်။အရည်သွေးမြင့်ပြင်ပသုံးရည်စည်းများကိုပြင်ပရာသီဥတုဝယ်သာခရမ်းလွန်ရောင်စည်ယူပြီးမိုးရင်ကြီးတက်ခြင်း fungus algae တို့ကိုခံနိုင်မှုရှိစေဖို့အတွက်ထုတ်လုပ်ထားရှိခြင်းဖြစ်ပါတယ်။ပြင်ပသုံးရည်စည်းတွေဟာအသွင်းသုံးရည်စည်းတွေတဲ့ဈေးပုံမြင့်မှာပါတယ်။အချို့ရည်စည်းများဟာ interior exterior နှစ်မျိုးသုံးထုတ်လုပ်ထားရှိခြင်းများလည်းရှိပါတယ်ခင်ဗျာ။ UPG ကုမ္ပဏီမှထုတ်လုပ်ထားတဲ့ရည်စည်း quality အစဉ်တန်းများနဲ့ပတ်သက်ပြီးရှင်းလင်းတင်ပြသွားပါမယ်။ UPG ကုမ္ပဏီမှထုတ်လုပ်ထားတဲ့ရည်စည်းအစဉ်တန်းများမှာpremium grade အရည်သွေးမြင့်ထုတ်ကုန်ပစ္စည်းတစ်မျိုးဖြစ်ပါတယ် premium brand နဲ့ထုတ်လုပ်ထားရှိပြီးရောင်းချလျက်ရှိပါတယ် premium economy grade အရည်သွေးနဲ့ဈေးနှုန်းတင်းတင်းနဲ့ထ
ထုတ်ကုန်ပစ္စည်းဖြစ်ပါတယ် Orient Brand နဲ့ထုတ်လုပ်ရောင်းချလျက်ရှိပါတယ် Economic Grade ဈေးနှုန်းဦးစားပေးထုတ်ကုန်ပစ္စည်းတစ်မျိုးဖြစ်ပါတယ် United Brand နဲ့ထုတ်လုပ်ရောင်းချလျက်ရှိပါတယ်ခင်ဗျာရေဈေးအသုံးပြုရမှာဈေးသုံးမျက်နှာပြင်ပြင်ဆင်ခြင်း Surface Preparation ကအရေးကြီးပါတယ်ဈေးသုံးမျက်နှာပြင်ကို6တွေ့တန်ရှင်းပြီးဖုံးအမုံမွားစီအမဲစီဖျောင်းနဲ့အခြားတွေ့ကပ်နေတဲ့ခိုင်မာမှုမရှိတဲ့အရာတွေကိုကင်းစင်အောင်ရှင်းလင်းပေးရပါမယ်။ရည်စည်အသုံးပြုရမှာဘေးအန္တရာယ်ကင်းရှင်းနဲ့ရမ်းမာရေးနှင့်ပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာအချက်အလက်များကိုရှင်းလင်းတင်ပြပါပါမယ်။ဆေးဘုံများကိုအေးသောနေရာတွင်အဖုံးကိုတင်းကျပ်စွာပိတ်၍ထားပါ။ဆေးဘုံများကိုခလေးများလလန်းမမီသောနေရာတွင်ထားပါ။ဆေးသုံးနေစဉ်လေဝင်တွေထက်ကောင်းမွန်ပါစေ။ကိုယ်ပတ်စားနေစဉ်နှာခေါင်းစည်းတက်ပါဆေးသုံးနေစဉ်မျက်လုံးအကာတက်ရန်အကြံပြုအပ်ပါတယ်ဆေးများလက်ကျန်ရှိပါကရည်စင်းမြောင်းများသို့မသွန်ပြစ်ရန်တတိပေးအပ်ပါတယ်ခင်ဗျာရည်စင်းထုတ်ကုန်များနဲ့ပရီမီယံဂရိတ်ဖြစ်တဲ့ပရီမီယံဝေသရှိနဲ့မိတ်ဆက်ပေးပါမယ်ခင်ဗျာpremium grade ရေ premium grade ရေ3ရေစီးတစ်မျိုးဖြစ်ပါတယ်3ရေစီးတစ်မျိုးဖြစ်ပါတယ် premium ဝေသာရှိ product နဲ့ပတ်သက်ပြီးကုန်သတ်တိများကိုရှင်းလင်းတင်ပြပါများကိုရှင်းလင်းတင်ပြပါအမျိုးမျိုးတန်ဝန်ခံနိုင်ရရှိခြင်းဆေးရောင်လှပခြင်းမှုန်နှင့်ကြီးညိတန်ကိုကာကွယ်ပေးနိုင်ခြင်းအေကာလီတန်ကိုကာကွယ်ပေးနိုင်ခြင်းကာပွဲစုပွဲမှုကိုကာကွယ်ပေးနိုင်ခြင်းပါဝင်ကျင်နှင့်ဗဟဇာတဖြစ်ခြင်းဆေးသုံးနီးစဉ်အတိုင်းအသုံးပြုပါက6နှစ်တိကာကွယ်မှုပြုနိုင်ပါတယ်ခင်ဗျာပရီမီယာဝေသရှိနဲ့ပတ်သက်ပြီးရရှိနိုင်တဲ့ဆေးရောင်များနဲ့ရှင်းလင်းပြောကြားပါပါမယ်ကစ္စတမာအလိုရှိရာအရောင်များကိုကွန်ပျူတာတင်းတင်းစနစ်ဖြင့်ဆေးဖျော်ဆက်ပေးနိုင်ပါတယ်အရောင်များကိုတော့ Standard Median 1 Median 2 Special Color များဆိုပြီးရွေးချယ်ဝေယူသုံးစွဲနိုင်ပါတယ်ခင်ဗျာပရီမီယာဝေသရှိ product ပုံဆွဲသင့်သည့်အဆောက်အအုံများအကြောင်းကိုရှင်းလင်းပြောကြားပါပါမယ်။အစင်းမြင့်လုံးချင်းအိမ်ယာ၊ရုံးခန်း၊တိုက်ခန်း၊ကွန်ဒိုအဆောက်အအုံ၊ဟိုတယ်၊ဈေးဝယ်စင်တာများဖြစ်ကြပါလေခင်ဗျာ။ပရီမီယာဝေသရှိဈေးသုံးနည်းအစဉ်စဉ်ကိုရှင်းလင်းတင်ပြပါပါမယ်။ပတ်တီးရိုက်ထားခြင်းမရှိဘဲအင်္ဂလိပ်မျက်နှာပြင်အသစ်မှာအောက်ခံဈေးဖြင့်acrylic wall sealer water base ကိုတစ်ထပ်သုတ်ပါ product code number က AWS12 ဖြစ်ပါတယ်တော့ကုတ်အနေနဲ့ premium ဝေသရှိဈေးနှစ်ထပ်သုတ်ပေးပါအမုံဖွာထက်နေသောအင်္ဂလိပ်မျက်နှာပြင်ဖြစ်ခဲ့မယ်ဆိုရင် premium acrylic wall sealer white base sealer ကိုတစ်ထပ်ခံဈေးဖြစ်အသုံးပြုနိုင်ပါတယ်တော့ကုတ်အနေနဲ့ premium ဝေသရှိကိုနှစ်ထပ်ပုံပေးဖို့လိုအပ်ပါတယ်ပေါင်နာပတ်တီးရိုက်ထားသောမျက်နှာပြင်သို့မဟုတ်အမုံထွက်နေသောမျက်နှာပြင်အသစ်ဖြစ်ခဲ့မယ်ဆိုရင် Premium High Bond Sealer တစ်ထပ်ကိုအောက်ခံဈေးဖြင့်သုတ်ပေးပါတော့ကုတ်အနေနဲ့ Premium ဝေသရှိကိုဈေးနှစ်ထပ်သုတ်ပေးရန်လိုအပ်ပါတယ်ဈေးဟောင်းရှိပြီးအခြေအနေကောင်းမွန်တဲ့မျက်နှာပြင်ဖြစ်ခဲ့မယ်ဆိုရင် Sealer သုံးဆွဲရန်မလိုအပ်ပဲတော့ကုတ်အနေနဲ့ Premium ဝေသရှိကိုနှစ်ထပ်သုံးဆွဲရုံနဲ့လုံလောက်ပါတယ်ပရီမီယာဝေသရှိ product များရဲ့ဈေး6တွေ့ချိန်များကိုရှင်းလင်းတင်ပြပါပါမယ်။ဈေးမျက်နှာပြင်6တွေ့ချိန် touch dry 7မိနစ်မှမိနစ်30အတွင်းဈေးလုံးဝ6တွေ့ချိန် hard dry တစ်နာရီမှ2နာရီအတွင်းဈေးတစ်ထပ်နှင့်တစ်ထပ်ကြာစောင့်ဆိုင်းရမည့်ကြာချိန် recording interval 2နာရီမှ3နာရီကြာဖြစ်ပါတယ်။ပရီမီယာဝေသရှိအသုံးပြုရန်အတွက်ဈေးချဲခြင်းနှင့်စေတုကရိယာများနဲ့ပတ်သက်၍ရှင်းလင်းတင်ပြသွားပါမယ်။ပရီမီယာဝေသရှိကိုအသင့်သုံးဆွဲနိုင်ပါတယ်။လိုအပ်လျင်စုပ်တံ brush သုံးမဟုတ် roller သုံးပါကရေကို900ဂိုင်နှုန်းမှ1000ဂိုင်နှုန်းထိအသုံးပြုနိုင်ပါတယ်။ဆေးမှုကရိယာ aerosol sprayer ကိုအသုံးပြုပါကရေကို1000ဂိုင်နှုန်းမှ2000ဂိုင်နှုန်းထိရောစပ်အသုံးပြုနိုင်ပါတယ်။ပရီမီယာဝေသရှိဆေး1လီတာကိုတစ်ထပ်သုံးလျင်စတုံးစတရီယမ်မီတာဖုံးအုပ်နိုင်ပါတယ်စတန်ဒတ်ပါကင်ဆိုင်များအနေနဲ့
18 liter, 5 liter, 0.8 liter များထုတ်လုပ်ရောင်းချလျက်ရှိပါတယ်။ရေစီးတစ်မျိုးဖြစ်ပါတယ်။ဒီနဲ့တွဲဖက်အသုံးပြုရမယ့်ဆီလာများကတော့ Premier Acrylic Wall Sealer Water Base AWS 12, Premier High Bond Sealer PBS 11100, Premier Acrylic Wall Sealer YB Sealer PS 32တို့ဖြစ်ကြပါတယ်။